အားလုံးပဲမင်္ဂလာပါမြန်မာအီလက်ထရောနစ်ကကြိုဆိုပါရခင်ဗျာကျွန်တော်အခုမိတ်ဆွေတို့ကိုဒီဗီဒီယိုလေးကြည့်နေတဲ့မိတ်ဆွေတို့ကျွန်တော်မိတ်ဆက်ပေးမှာကတော့မိတ်ဆွေတို့အိမ်မှာစတင်းဟုတ်နေနေတဲ့အချိန်အိမ်ကလေတူတွေတန်းစင်အောင်လုပ်ပေးတဲ့လေတန်းစင်ဆက်ဖြစ်ပါတယ်အဲအပ်ပျူတီဖိုင်လို့ခေါ်ပါတယ်အခုကျွန်တော်မိတ်ဆက်ပေးမယ့်အမျိုးအစားကနှစ်ထောင်နှစ်ဆယ်မှာဆမ်ဆ
ပါပြီးတော့ကြည့်ရှုပေးပါအောင်ခင်ဗျာပထမဆုံးကျွန်တော်တို့ပါကင်ဝင်ပေါ်လာတဲ့အချိန်မှာဒီဇိုင်းကတော့တော်တော်လေးကိုလှပတာကျွန်တော်တို့တွေ့ရတယ်အပေါ်ကခလုတ်လေးဆိုလို့ရှိရင်လည်းကျွန်တော်တို့တက်ဘတ်တန်နဲ့ကျွန်တော်တို့တွေ့ရတယ်ပေါ့နော်တက်ဘတ်တန်လေးတွေဖြစ်တယ်ပေါ့ဒါအပေါ်ကခလုတ်လေးဆိုလို့ရှိရင်လည်းအဲ့တော့အခုကျွန်တော်တို့ကကျွန်တော်တို့ကအခုဒီသူ့ရဲ့ fitter တွေကိုကျွန်တော်တို့ချက်လောက်ကြည့်ကြမယ်ခင်ဗျာသူ့ရဲ့ dash fitter တွေ့ရတယ်ဒါဖုံမှုတွေကိုစစ်မဲ့ fitter သူ့ရဲ့တကယ် main fitter ကြီးကိုတဲ့ဒါထုတ်ဒါဖွင့်ပေးရမယ် ကျွန်တော်တို့ရေအခြား brand တွေရောင်းတဲ့ဒီ latent sensor fitter တွေတော်တော်များများဆိုလို့ရှိရင် fitter ကိုဒီလိုမျိုးတလွာခွဲပေါ့နော်သူ့တက်တဝက်လောက်ပဲရှိတယ် fitter ပပလေးတွေပေါ့သူ့ရဲ့ fitter လွာရတော့အများကြီးထထတာကျွန်တော်တို့တွေ့ရတယ်ဒီဘက်မှာဒါ 6 မီသွေးလို့ကျွန်တော်ယူဆရတယ်ဗျဒါ fitter သူ့ fitter ကိုဒီလိုဖြုတ်ပြီးတော့မှဒီထဲကိုထည့်ရမယ်ခင်ဗျ तू ကအခန်းထဲမှာရှိတဲ့ကျွန်တော်တို့ အနံ့ပေါင်းစုံတွေ secret နဲ့မှုနဲ့ အနံ့ပေါင်းစုံအကုန်လုံးကိုစုပ်ပြီးတော့ဒီတကယ်ကိုတန့်စင်တဲ့လေတူးဖြစ်ပြန်ထုတ်ပေးမယ်နောက်တစ်ခုကအခန်းထဲမှာရှိတဲ့ကျွန်တော်တို့လူတွေမမြင်ရနိုင်တဲ့အလုံသင်းငယ်တဲ့ဖုံမှုကလေးတွေအဲ့ဒီဟာတွေအကုန်လုံးကိုလည်းသူကစုပ်ထုတ်မယ်စုပ်ပြီးတော့အပြင်ကိုတန့်စင်တဲ့လေတွေကျွန်တော်တို့ထုတ်ပေးမယ်နောက်တစ်ခုအရေးကြီးဆုံးအခုလိုကာလချိန်မှာကျွန်တော်တို့ ပက်တီးရီးယားနဲ့ပတ်သက်တာတွေเนาะအကုန်လုံးဗိုင်းရပ်စ်နဲ့ပတ်သက်တာတွေအကုန်လုံးကိုသူ့မှာဗိုင်းရပ်စ်တဲ့ဖစ်တာခလဲကောင်မှာတည်တံ့ထည့်ပေးထားတာကျွန်တော်တို့တွေ့ရတယ်ဗိုင်းရပ်စ်တွေအကုန်လုံးရှင်းမယ်ဒီကနေ့ထွက်လာတဲ့အောက်ဆီဂျင်က99.97%တန့်စင်တဲ့လေထုကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဒါတွေတက်စစ်ပြီးွားရင်ဒီကောင်လေးကျွန်တော်တို့ပြန်ထည့်မယ်ပြန်ထည့်ပြီးသူ
power on main power clock တွေ့ရတယ်နောက်တစ်ခုက fan speed ကျွန်တော်တွေ့ရတယ်နောက်တစ်ခုက sleep mute တွေ့ရတယ် filter reset တွေ့ရတယ် timer တွေ့ရတယ် live team တွေ့ရတယ်ဆိုတော့ဒီမှာသူ့မှာသူကပြောတယ်ကျွန်တော်ခုနစာဖတ်တဲ့ခါကျတော့သူ့မှာမီးလင်းအောင်ပါတယ်လို့ပြောတယ်မီးလင်းအောင်ကဘာကိုကိုစားပြုတာလဲဆိုလို့ရှိရင်တဲ့ဒီခန်းထဲမှာရှိတဲ့လေတုရဲ့ညဉ့်ညမ်းမှုမညဉ့်ညမ်းမှုကိုကျွန်တော်တို့က lighting နဲ့လည်းသူကပြပြီးမှဖြစ်တယ်။အပြရောင်ဆိုလို့ရှိရင်တော့အလုံးအဝကို clear lighting ဖြစ်တယ်။နောက်တစ်ခုကအပြပြီးအစိမ့်လာမယ်။အစိမ့်ဆိုရင်တော့တိတ်မတန့်ဘူး။ပြီးတော့အဝါလာမယ်။အနီဆိုရင်တော့အလုံးအဝမတန့်ဘူးပေါ့နော်။ဆိုတော့ lighting နဲ့လည်းသူကပြမယ်လို့သူကပြောထားတယ်။အဲ့တော့အခန်းထဲမှာသုံးမဲ့မိတ်ဆွေတွေဆိုလို့ရှိရင်လည်းညအိမ်မီလေးအနေနဲ့လည်းအသုံးပြုလို့ရတာပေါ့နော် lighting ပါတဲ့အခါကျတော့အဲ့အဲ့ဒီဥစ္စာကို lighting ကိုလည်းဒီမှာသူရေးထားတော့ lighting ကိုမဖွင့်ခြင်းဖွင့်ခြင်းနဲ့ဒါကိုပြောတာဖြစ်မယ်။အိုးဒီမှာဒါဆိုလို့ရှိရင် lighting ကျွန်တော်တို့ဖွင့်လိုက်ပြီ။ lighting ဖွင့်လိုက်တဲ့အချိန်မှာ तू ကဒါဆိုလို့ရှိရင်အပြာရောင်ဆိုရင်အခုကျွန်တော်တို့လက်ရှိခန်းထဲမှာကျွန်တော်တို့ aircon သုံးနေတဲ့ခန်းထဲဆိုတော့လေကလည်းတန့်စင်နေတယ်ပေါ့နော်။ဒီထဲမှာအဲ့တော့ဒီ lighting လေးကိုလည်းကြည့်ပြီးတော့ကျွန်တော်တို့အယောင်ပြောင်းလဲမှုတွေကိုကြည့်ပြီးတော့ကျွန်တော်တို့ကဒေတုတန့်စင်နေမတန့်စင်ဘူးလည်းဆုံးဖြတ်ချက်ချလို့ရတယ်။ fan speed ဆိုလို့ရှိရင်လည်း auto မှာထားမလားfan speed အနည်းငယ် fan speed ပြင်းကျင်လားအဲဒါဆို fan speed ပြင်းကျင်လေးပေါ့နော် fan speed medium fan speed small အဲဒါဒီလိုမျိုးလဲသုံးလို့ရတယ်ပြီးရင် sleep mute sleep mute မှာထားမယ်ဆိုလို့ရှိရင်လည်းကျွန်တော်အိတ်တဲ့ခါကျရင် sleep mute ကိုသုံးတဲ့ခါကျရင်ကျွန်တော်မီးပိတ်သွားမယ်ဒီလိုမျိုးနေရှိမယ် now lighting on off အဲဒါဆိုရင် lighting off ဖြစ်သွားမယ်အဲ့တော့ကျွန်တော်ဒီသူ့ရဲ့ catalog ကိုဖတ်လိုက်တဲ့ဥစ္စာမှာကျွန်တော်တို့လေတုဆိုလို့ရှိရင်သူက40 square feet ဆိုတော့ပေ20ပတ်လည်အခန်းလောက်မှာကောင်းကောင်းအသုံးပြုနိုင်တယ်ကောင်းကောင်းအသုံးပြုနိုင်တယ်နောက်တစ်ခုက
ဘက်တီးရီးယားဆိုလို့ရှိရင်လည်းမြည်သည့်ဘက်တီးရီးယားကိုဆိုသူကတက်ပေးနိုင်တယ်နောက်တစ်ခုစစ်လိမ့်ငှက်တွေစစ်လိမ့်အမွေတွေအာကျွန်တော်တို့နောက်တစ်ခုစစ်လိမ့်နဲ့ဆွဲနေတဲ့အခန်းတွေအဲ့ဒါတွေအားလုံးကိုဒီမှာအဆင်ပြေတာကိုကျွန်တော်တို့တွေ့ရတယ်နောက်ဖို့မှုနဲ့နေဘက်တီးရီးယားတွေအကုန်လုံးဒီမှာတည်မယ်အာထွက်လာတဲ့လေက 99.97% တန့်စင်တဲ့လေတွေကိုရရှိမှာဖြစ်တယ်နောက်တစ်ခုကဒီ AX Purifier ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့အရေးကြီးဆုံးစိတ်ပိုင်းဖြစ်တဲ့ filter ပေါ့နော်ခုနကျွန်တော်တို့ကြည့်ခဲ့တဲ့ filter ဒီ filter ကလည်း तू ကရေးပေးထားတဲ့အထက်မှာကျွန်တော်စဖက်ကတာ24နာရီလုံးဖွင့်မယ်ဆိုလို့ရှိရင်ဒီ filter ကတစ်နှစ်ခံမယ်တဲ့ဒီ filter ကတစ်နှစ်ခံမယ်တကယ်လို့များမှာတစ်နှစ်ကို8နာရီပဲတစ်နှစ်ကို8နာရီပဲအသုံးပြုတယ်ဆိုလို့ရှိရင်ဒီ filter က3နှစ်ခံပါမယ်နော်ဆိုတော့အချောင်းကိုဒီ air purifier filter မျိုးကျွန်တော်6လနဲ့လည်းတစ်ခါဝင်စရာမလိုပါဘူးတကယ်လို့ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Samsung customer service တွေမှာအလွယ်တကူဝယ်ယူရရှိနိုင်ပါတယ်။နော်။အခုတော့ဒီအခုမှဒီပစ္စည်းကစသွင်းတာဆိုတော့ဒီ filter တွေကဝယ်စရာမလိုသေးဘူးဖြစ်တော့ကြောင် service center တွေမှာလည်းကျွန်တော်တို့ customer service တွေမှာလည်းဒီ filter ကိုဝယ်လို့မရသေးပါဘူး။ဒီအားကိုလဲလို့ရတဲ့အချိန်ဆိုရင်တော့ကျွန်တော်တို့ရောင်းဝယ်လို့ရပါပြီနော်။တုံးပြူရတာမိုက်တယ်။ဒီအခုလို့ stay home နေတဲ့အချိန်မှာမိမိအိမ်မှာရှိတဲ့လေးရလဲအင်မတန်ကိုတန့်စင်နေဖို့လိုအပ်ပါတယ်နော် Okay ကျွန်တော်တို့သူ့ရဲ့အတိုင်းတာလေးချက်တော့ကျွန်တော်တို့တိုင်းကြည့်မယ်အမြင့်ဘယ်လောက်ရှိသလဲဆိုရင်နှစ်ပေနဲ့နှစ်လက်မရှိရအမြင့်ကနှစ်ပေနဲ့နှစ်လက်မတင်လူကဒီလူကတပေနဲ့တစ်လက်မလောက်ရှိရအရှိနောက်ကိုလေတပိနဲ့တလမလောက်ရှိရယ်အလုံးပပတ်လဲဆိုရင်၃ပေနဲ့၁၇တလမရှိရယ်ပပတ်လဲဒီလိုဆိုင်းရယ်၃ပေ၁၇တလမအလုံးနည်းနည်းကြည့်ရယ်သူကလေโอเคအဲ့တော့ဒီဟာလေးကိုကျွန်တော်တို့ကျမ်းမာရေးအတွက်နဲ့ပဲသုံးသုံးကျွန်တော်တို့ဒီအနှံ့နေပါလေဖယ်ရှားမှုပဲအတုံးသုံးသုံးအားလုံးစင်ပြေတာကိုကျွန်တော်တို့တွေ့ရတယ်ဒီ AR Purifier ကိုတော်တော်များလဲအသုံးပြုတတ်ကြတယ်ပေါ့နော်အသုံးမပြုတတ်တဲ့လူလဲတော်တော်များရှိသေးတယ်ဒါကြောင့်လဲကျွန်တော်ဒီဗီဒီယိုလေးကိုတခြားရိုက်ကူးပြီးတော့တင်ပေးလိုက်ပါတယ်နော်အားလုံးပဲကျမ်းမာကြပါစေအခုတို့ကာလမှာနော်ဗီဒီယိုလေးပြီးအောင်ကြည့်ပြီးလို့လဲကျွန်တော်မြင့်မော်လက်ထရောနစ်ကကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ